ဆက်လက်ပြီးတော့အင်းမမြို့မှာနေထိုင်တဲ့ဦးထွန်းဝင်းပြောကြမှာဖြစ်ပါတယ်။ဦးထွန်းဝင်းပြောကြမှာခေါင်းစဉ်ကတော့အကျုပ်တရားမှအကျွတ်တရားတို့ရှာဖွေခြင်းဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးမှာဖြစ်ပါတယ်။ဦးထွန်းဝင်းကြွရတော့ဖြစ်ကုန်တယ်။အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညတညဖြစ်ပါစေလို့ဆန္ဒမွန်နဲ့ဆုတောင်းပြီးဖွင့်လှစ်ပါတယ်။တရားဒေသနာတော်ဟောကြားမယ်တရားဝဲဖြစ်တဲ့အတွက်ပထမဆုံးဖျားတရားတန်ခါကိုချစ်ကိုကြောက်ပါမယ်။ဘုရားမြတ်စွာဘုရားလွန်ကြည်ညိုမိကိုစိကပ်ပါ၏ဖျားတရားတော်ကိုလွန်ကြည်ညိုမိကိုစိကပ်ပါ၏ဖျားတန်ခါတော်ကိုလွန်ကြည်ညိုမိကိုစိကပ်ပါ၏ဖျားအထူးသဖြင့်ခုနညီမလေးလည်းပြောသွားပါပြီဖျားတရားတန်ခါမိဘဆရာအနန္တနာရ၅ပါးတို့ရှိခိုးတင်ကြတော့ပြီးတော့ဒီခန္ဓာလေးကိုကျွန်တော်ကိုခေါ်ဆောင်လာပြေးခဲ့တဲ့မေတ္တာရှင်ရွှေပြည်သားမော်ဘီသုဒ္ဓဝိပဿနာကျောင်းနဲ့ဆရာတော်ရှင်သူမြတ်ကိုလည်းဝမ်းမြောက်စွာဖြင့်ခြေတော်ခိုက်ဦးပြီးတော့ဒီစင်မောမှာပဲဥတင်ကြတော့ပါတယ်ဗျာဒီဘုံကျွန်တော်ရောက်လာတဲ့အခြေခံအကြောင်းလေးကတော့လွန်ခဲ့တဲ့တစ်လလောက်ကဆရာတော်ရဲ့ကပ်ပီယာဖြစ်တဲ့ဦးတန်းဝင်းနဲ့ဦးလှဦးတို့နဲ့ဆက်သွယ်ရတော့ရှေ့လာတဲ့မှာဆရာတော်ကြောက်ကွင်းရွာကိုတရားဟောကြွမယ်လို့ပထမသိရတယ်ဒုတိယထပ်သိရတာကဇန်နဝါရီ2ရက်နေ့သိတဲ့အချိန်မှာဦးတန်းဝင်းကျွန်တော်အဲ့ဒီကြောက်ကွင်းရွာနဲ့ပတ်သက်လို့တိတ်ဆိတ်ဝင်သွားတယ်အလုံးအင်တာမကြီးကျယ်ခဲ့တဲ့ကြောက်ကွင်းအရေးတော်ကိုကျွန်တော်မမွေးသေးဘူးကျွန်တော်အသက်58နှစ်ပါကျွန်တော်ကပဲခူးတိုင်းဒေသကြီးပြည်ခရိုင်တဲကုန်းမြို့နယ်ရန်ကုန်ပြည်လမ်းပေါင်းတယ်နဲ့ရွှေတောင်ကြားကအင်းမမြို့လေးရပါကျွန်တော်ရဲ့မိဘတွေကအစ္စလမ်ဘာသာဝင်ဥပါဘူးဒေါ်အမာလေးဆိုပြီးတော့ကျွန်တော်အဖေကဗလီဂောဘကဥက္ကဋ္ဌနဲ့တည်သွားတဲ့အထိ15နှစ်လောက်တာဝန်ထမ်းဆောင်ခဲ့တဲ့ဗလီဂောဘကဥက္ကဋ္ဌအစ္စလမ်ဘာသာဝင်တူဖြစ်တယ်အမေကလည်းအစ္စလမ်ဘာသာဝင်ပဲဒီနေ့ထိတဲ့ညီကိုမောင်တို့က9ယောက်ရှိရမှာ6ယောက်ကအစ္စလမ်ဘာသာဝင်ပဲဖြစ်ပါတယ်ကျွန်တော်မိဘတွေနဲ့အဲ့ဒီရွာကနေပြီးတော့ဒီကိုရောက်ရတဲ့ဒီနေ့စင်မော်ရောက်တဲ့အကြောင်းကလည်းဆရာတော်ဘုရားကအဲ့လိုကြွဖို့ရှိတဲ့အခါအင်တာမစိတ်ဝင်စားစရာကောင်းတဲ့တမိုင်းတွင်နဲ့တမိုင်းမှာကွယ်ပြောက်လူဖြစ်နေတဲ့ကြောက်ကွင်းအရေးတော်ဘုံဆိုတဲ့အရေးတော်ဘုံဆိုတဲ့စကားလုံးသုံးတာအင်တာမကြီးကျယ်ပါတယ်ခမ်းနားပါတယ်အရေးတော်ဘုံဆိုတာသုံးခဲ့ပါတယ်ဗမာသမိုင်းတွေမှာထောက်သွင်းအဖြစ်အရေးတော်ဘုံအလို့သမားအရေးတော်ဘုံပေါ့နော်ဒီလိုအရေးတော်ဘုံဆိုတဲ့စကားလုံးကဒီကြောက်ကွင်းရွာလေးကဖြစ်သွားတယ်စာရီထဲမှာဖတ်ရတယ်မျက်လုံးထဲမှာမြင်ကြည့်တယ်နားထဲမှာကြားကြည့်တယ်ကံကောင်းရင်တော့ကျွန်တော်ဘာသာကူးပြောင်းပြီးတဲ့နောက်ကျွန်တော်စာကြည့်တဲ့ကလေးထောင်တယ်ဓမ္မဒါနစာကြည့်သင်းမှာကျွန်တော်အတွင်းမှုလုပ်ပါတယ်အဲ့ဒီမှာကျွန်တော်တို့စာအုပ်တွေလာပြီးတော့လှူတဲ့အခါအဲ့ကြောက်ကွင်းရေးတော်မှာစာအုပ်ဆရာတော်ဥက္ကဋ္ဌတောင်းမင်းဆရာတော်စာအုပ်ကလေးပါလာတယ်နောက်တစ်ယောက်ကအဲ့တော့ကက်ဆက်ခွေပေါ့နော်ကြောက်ကွင်းရေးတော်ဆရာတော်ရဲ့မူရင်းတန်နဲ့ရှင်ဥက္ကဋ္ဌရဲ့အတန်နဲ့ဟောတာလေးလည်းကြားရတယ်ကျွန်တော်တို့မမွေးခင်နဲ့ဟောပြန်ဖတ်ရတဲ့အခါတော့အင်တာချက်တိမွေးညင်းထားဖို့ကောင်းတယ်ဘာကြောင့်လဲဆိုတော့ကျွန်တော်စောစောကရောက်တော့ဦးတန်းဝင်းနဲ့တယောက်လျှောက်ကြည့်တယ်ဒီရွာမှာ Baptist Church ရှိတယ်ဟိုတော့တကြီးဦးလောင်ပေါ့နော်ဒီမှာဆိုရင်အခုဒီပြည့်တက်ထဲမှာညနေကကျွန်တော်လေ့လာကြည့်တော့တကြီးဦးလောင်ရဲ့ရွှေစင်မျိုးဆက်တွေတော့ရှိနေသေးတယ်တကြီးဦးလောင်ကဗုဒ္ဓဘာသာကိုးကွယ်တယ်သူ့ရဲ့မျိုးမိကခရစ်ယာန်ဘာသာကိုးကွယ်တယ်အလူကလိုင်းခရစ်ယာန်လည်းလှူတယ်ဗုဒ္ဓဘာသာဘုန်းကြီးကြွလည်းလှူတယ်အဲ့ဒီမှာအငင်းပွားမှုတစ်ခုကနေငါဘာသာသူ့ဘာသာမြင့်မြတ်ချင်းပြန်ရင်းကနေဒီရွာလေးရဲ့မြေပေါ်မှာတကယ်ခရစ်ယာန်ဂိုင်းကျုပ်နောက်ဆရာတော်ကြီးကြွလာပြီးတော့မှဒီမှာဟောပေါ့စကီကြီးလူတဲ့သဘောမျိုးဘာသာရဲ့ကောင်းကြောင်းဆိုးကြောင်းတွေပြောကြတဲ့အခါမှာဗမာပြည်မှာအဲ့ချိန်တုန်းကတာဝရီရဆရာတော်ဦးကြီးရဆိုအင်တာမသာသနာပိုင်ပုဂ္ဂိုလ်ကြီးပါပဲသို့တော့လာပြောဖို့အထိခက်ခဲရှိတဲ့အခါနောက်ဆုံးတောင်တွင်းကရှင်ဥက္ကဋ္ဌဆရာတော်ကရောက်လာပြီးတော့အဲ့ဒီရဲ့အကြောင်းကိုဖတ်ပြီးကြကျွန်တော်ကစက်တိမွေးချင်းထားပြီးတော့ဒီနေ့ဒီကိုရောက်လာတာလဲအရန်လိုက်ရှင်လို့တော့ဦးတန်ဝင်းကျွန်တော်ခေါ်ပါခေါ်မယ်ဆရာတော်ဒီနေ့ကြွလာတယ်အိမ်မှာဆွန်းစားတယ်ကျွန်တော်ဆရာတော်ဆုံးကပြီးတော့မောပြီးမစားနိုင်တဲ့ပြင်ဒီကိုလာရမယ်ဆိုတော့တွေးကြည့်ပြီးတော့ပျော်နေတယ်ဒုတိယကျွန်တော်ဒီကိုရောက်တယ်ခုနဦးသားဝင်းနဲ့ကျွန်တော်ထမင်းစားတော့အရိယာအခန်းနဲ့ညီလေးတွေကကျွန်တော်ကိုကြည့်ပြီးတော့ဦးလေးဝတ်သားစားလာရုပ်ကကလားရုပ်ဆိုတော့မေးရှာတယ်ကျွန်တော်ကလည်းဖြစ်ပုံကကျွန်တော်86မှာ88မှာဘာသာကူးတယ်လွန်ခဲ့တဲ့3နှစ်လောက်ကကထိန်တစ်ခုသွားတယ်ကထိန်ဆိုတော့အဲ့ကထိန်ကရွာလူတွေကကျွန်တော်ကြည့်ပြီးကြိုးကြည့်ကြောင်ကြည့်တယ်ကျွန်တော်နဲ့တူတူသွားတယ်ဧည့်သည်ကိုတယောက်ပြီးခေါ်သွားတော့ကျွန်တော်ကတွေးတယ်ငါ့ကိုဘာလို့ထားခဲ့ပါလိမ့်မလဲဟောထမင်းတွေကလည်းကျွေးနေပြီဆန်းနိုင်ခွဲနေပြီတရားလဲနာတော့မယ်တနာကြီး
စိတ်ကတူလာတော့မေးတယ်ဟာကောင်လေငါသမင်းမစားဘူးဦးလေးဈေးကိုကြက်ဥဝဲအောင်လွှတ်လိုက်တယ်ဟာဒီကြက်ဥဝဲတော့ငါဘာဖြစ်လို့ဟိုမှာသူများတွေတော့ကြွေးတယ်ဟာဦးလေးနဲ့မဖြစ်ဘူးဘာဖြစ်လို့မဖြစ်တာလဲမဖြစ်လို့ပါဗျာဟာမဖြစ်တဲ့အကြောင်းပြောမှငါသိမှာပေါ့ငါပြန်ရလဲပြန်မစေဒါမှမဟုတ်လည်းမစားဘူးပါဆိုတော့စားလဲစားတယ်မဟုတ်ဘူးဟိုဒဲဝန်းနဲ့ချက်တဲ့ဝါဖြစ်တယ်ဟာပြောပေါ့အဲ့ဒါဆိုစောစောတွေကငါနှစ်ခါသုံးခါပြန်စားပြီးငါသိကြိုက်တယ်စားဘာဖြစ်လို့လဲဆိုတော့ကျွန်တော်စပြီးတော့ဘာလာကူးပြောင်းတာကျွန်တော်ဖေနဲ့ပြဿနာတက်တာအဲ့ဒါဘာဖြစ်လို့ဝက်သားမစားရတာလဲကျွန်တော်မေးခွန်းထုတ်အဲ့တော့ကျွန်တော်ထင်တယ်ကျွန်တော်6တန်း9တန်းလောက်ရှိပြီပြေကစိတ်ပေါ်မှာကျွန်တော်တက်နေတာကျွန်တော်ဖေကလည်းသူကအကြောက်တရားပဲဟာမင်းအဲ့ဒါကိုငရဲပြီးသွားတယ်မင်းရှိတ်တန်မာနကဘာလုပ်လဲမင်းဘယ်လိုဖြစ်မလဲအကြောက်တရားဆိုတဲ့အခါကျကြောက်တာပေါ့ကလေးပဲစားရင်သိတော့ပေါ်တယ်သူများတွေစားရင်လည်း၆ထားတော့ဒါစားရင်ဘာဖြစ်မယ်ဆိုတဲ့အကြောက်တရားဆွဲတော့စားရဲရှစ်တန်းနည်းနည်းအဖေနဲ့လွတ်သွားပြီပေါင်းနဲ့ကြောင်းသွားတက်တော့အင်းမမဟုတ်အဲ့တော့တကယ်ကြီးနေခေါ်တယ်ထိုင်းရတော့မလားဟေးမတော့ဘူးငါအဲ့ဒါမတော့အရက်တော့မတော့အဲ့ဒါဆိုကောင်းကောင်းရှိရစားမလားဘာလဲလာလိုက်ခဲ့ဟိုကျကျွန်တော်မကြိမ်မှန်းသိတော့သူကအဲ့ဝက်သားအစီဘတ်ကိုဘာလို့လဲပါဝါတီးကြော်ထားပြီးတော့အဲ့ဒါအမဲအကျော်กว่าအားရတယ်စားကြည့်တယ်သိရတယ်ရှိကြာတော့ဂရင်းတွေ့တဲ့အခါကျခဏခဏတောင်းတယ်ဟာမင်းဖေသိမယ်နောက်တော့ဘာဖြစ်လဲကျွန်တော်ကြောင်းနေတော့မူလာတန်းမှာအင်းမတက်ကတူတိုက်ကြောင်းတိုက်ဆိုတာရှိတယ်ဒီနေ့အောင်ဝင်လာခုရှိတယ်အဲ့ဒီကဆရာတော်ဦးလာဘကျွန်တော်တို့အဲ့မှာသူငယ်တန်းတက်တယ်ဒုတိယတန်းတက်တယ်တတိယတန်းကျတော့ကျောင်းသားလောက်လာပေါ့ဟိုဆိုးဆိုလဲတိုင်းနဲ့ဆုံးခံကျွန်တော်လိုက်ရတယ်ဆုံးခံဘာလို့လိုက်ရှင်လဲဆိုတော့အဲ့ဆုံးခံလိုက်ပြီးပြန်လာရင်ဆရာတော်ကသူတို့ဆုံးစားပြီးတော့ကြံတာကိုလေဇပွဲဝိုင်းနဲ့တခြားကျွေးတယ်အဲ့တော့ကျွန်တော်အချွေပေါ့နော်ဂရင်းဆော်တာတို့ဝင်ဒိုတို့ဖရူတိုတို့တောက်ရတယ်ကျွေးတဲ့အခါကျတော့အဲ့ဝက်သားဟင်းပါတယ်ဗျနောက်ဆရာတော်အဲ့လိုအလူကြွပြီးဆိုကျွန်တော်နောက်ကထိပိုက်လိုက်တယ်ကျွန်တော်ဖေရသည်တော့တခါကျိုးနဲ့တုတ်ရိုက်တယ်အဲ့လိုလိုက်ရပါမလားနောက်တခါကျေးစီထူပြီးတော့အလူကန်ထွက်တော့တခါခွေးကြိုက်လို့ပြဲလဲတော့အိမ်မှာလိန်လို့မရတော့အဲ့เจ้าမှာကျွန်တော်၄နှစ်မှာဘာသွားတွေ့လဲဆိုတော့ဆရာတော်ဦးလာပါအเจ้าနဲ့ဆရာတိတ်လဲရိုက်တယ်တိတ်လဲမေတ္တာတရားရှိတယ်တိတ်ပြီးတော့လဲချစ်တယ်လေးစားဖို့ကောင်းတယ်ကျွန်တော်ဘာသွားတွေ့လဲကျွန်တော်အမေကဟဲ့ရောအဲ့မှာချစ်သွားလဲလီသားငါသားဟင်းချက်ချက်ကိုလဲလီခိုင်းနေတာနံပါတ်1ကျွန်တော်အချောက်ဆုံးအလုပ်ကျွန်တော်မလုပ်ကျွန်တော်ဒီနေ့အသက်58ရှိကျွန်တော်အမေလည်းတည်သွားပြီနော်98ကတည်သွားတယ်ကျွန်တော်ဒီအသက်ထိကျွန်တော်အမေခိုင်းတာကျွန်တော်အဲ့ဒါမလုပ်ခဲ့အတန်တန်ကျွန်တော်ညင်းတယ်မရဘူးကျွန်တော်ဦးလေးကိုသွားပြောတယ်ကျွန်တော်တော့မလုပ်ဘူးခင်ဗျာလီတော့ခြေထောက်နဲ့နေမလို့ပါလက်မင်းကိုဆွဲပြီးလီအင်မနာကြောက်တယ်လို့နောက်ကျွန်တော်နေတာကတိုက်ချောင်းကျောင်းကဆရာတော်ကသူတို့စားပြီးသားဆုံးဘက်ကနေသူလိုက်တယ်သူ့ပြားမှာစကားပေါက်ကလေးပေါက်တယ်ကျောင်းသားတွေစားပြီးအဲ့ပေါ်သွားပုံဆိုအဲ့မှာပုံရတယ်ပုံတော့တစ်ပင်ပေါ်ငှက်ကလေးတွေစာလေးတွေဇက်ကလေးတွေလာစားတယ်ကျွန်တော်တွေးတယ်ပေါ့နော်ကျွန်တော်ခုနကဟိုအမပြောညီမလေးပြောတွေးတယ်ဘာတွေးလဲဆိုကျွန်တော်တို့အိမ်မှာလောက်တာကဒါလောက်တာဟိုမှာကငှက်ကလေးတွေကျွေးတာအဲ့နှစ်ခုကျွန်တော်စဉ်းစားတယ်အဲ့တော့ကျွန်တော်3တန်းကျောင်းသားဟိုမှာကကျွေးတယ်တုံမပြစ်ရဘူးတုံပြစ်ဆရာတော်ရိုက်တယ်ကျွန်တော်တို့လည်းအဝစားတယ်တော့မပြောခိုင်းကွက်ခုတ်ယူလာမှဲ့ကျွေးတယ်ခွေးတွေကိုတုံးနဲ့မရိုက်ရဘူးဆရာတော်သူလည်းမရိုက်ခွေးတွေကိုအစာကျွေးနေအောက်မြေကြီးပုံကျွေးကြိုက်ရိုက်တယ်နော်အဲ့ငပြောဘက်တို့ဖက်တို့ဘာကွာသွားလဲဆိုစေတနာရဲ့မေတ္တာရဲ့အဲ့ပုံမှာအသိစိတ်ဘာသာကိုကျွန်တော်မပြောဘူးဗုဒ္ဓဘာသာလည်းမပြောဘူးကျွန်တော်အစ္စလာမ်လည်းမပြောခရစ်ယာန်လည်းမပြောပြုမှုချစ်ကြံတဲ့ခေါင်းဆောင်ပိုင်းရဲ့အသိစိတ်ကျွန်တော်တို့ဗလီဆရာဆိုအုတ်ထုတ်ဆောင်တယ်ပုတ်စိတ်ထားတယ်အင်းကြီးပြင်ဝတ်တယ်သွားပြီးတော့တမတ်ပေးရင်လည်းလှိပေးတယ်တမတ်ပေးရင်ဘဲကောင်လှိတယ်ချက်ကောင်လှိတယ်ဟိုမှာကဆရာတော်သင်္ကန်းဝတ်တယ်ကရုံးနဲ့ကျွန်တော်အချစ်သီလာလည်းမသိဘူးသူ့ရဲ့ဘွဲလည်းမသိဘူးဒါပေမဲ့မြင်နေရတာကြားနေရတာတွေ့နေရတာကွာဟချက်နှစ်ခုတွေ့လိုက်ဒါကျွန်တော်သုံးနှမ်းကြောင်းတာကျွန်တော်၄တန်းအောင်တယ်ကျွန်တော်ဖေကဘာပြောလဲပညာသိက္ခာစိတ်အဲ့တော့ပြေမှာရှိပါလေအားလုံးသိကြပါလိမ့်မယ်စိန်ပေါ်ဆိုပြီးတော့ကျွန်တော်တို့ဘုံတော် focus ချင်ပေါ့နော်53တက်နာမှာအဲ့ကြောင်းကိုကျွန်တော်သွားပို့တဲ့အခါကျွန်တော်ကြောင်းရင်းကြောင်းသားလက်မခံကျွန်တော်၄တန်းအောင်လို့သွားတာဟိုမှာ3တန်းပြန်တက်ရတယ်ဗမာစကားတုံးပြောရင်ဓမ္မတန်တက်တယ်ကျွန်တော်အများနဲ့2ချက်ခွဲ3ချက်ဆောင်ရတယ်ဗမာလိုပြောမိအဲ့မှာ sister တို့ father Joseph မကြခင်ကတော့ဆရာတော်နဲ့ကျွန်တော်ရောက်ခဲ့ပါသေးတယ်အဲ့ဒီကိုရောက်တဲ့အခါတခါကျွန်တော်ဘာလုပ်လဲဆိုတော့သူတို့ဘာသာဝေရင်ဒီမှာပေါ်လာထားပြီးမယ်အဲ့မှာချင်းလူမျိုးတွေလည်းတော်များတယ်ပြည်9000အဲ့မှာကျွန်တော်ဝင်မှမယ်ကျွန်တော်အဲ့မှာ Baptist ပေါ့နော်အဲ့ဒီကခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်နာမတော်မြတ်နဲ့အာမင်ဆိုကျွန်တော်ကမွေးတော့မွတ်စလင်ဘွားနဲ့မွေးပြီး၄တန်းကျောင်းသားရောက်တော့ခရစ်ယာန်နဲ့ရောက်ပါတယ်
ရောက်သွားတော့ကျွန်တော်လေ့လာပြန်ဒါဘာသွားတွေ့ရလဲကျွန်တော်ဝင်းသာသွားတယ်ခရိယံဘာဝင်းသာလဲတနည်းဝင်နေမှာအလုံးမလို့အောင်အလုံးလို့ငရဲကြည့်ဟာတားပြောတာဗောဘယ်လုပ်ချင်လို့အဲ့ဒါနဲ့ကျွန်တော်တနည်းဝင်ကြောက်ပိတ်ငါသားအိမ်ပြန်ခဲ့မပြန်ဘူးနောက်ဘာဝင်းသာလို့ခရစ်စမတ်အချိုညတို့ခရစ်စမတ်တို့မှာကျွန်တော်မဲဖောက်တော့နာရီလေးပေါက်တယ်ဘောင်းမီလေးပေါက်တယ်အုတ်ထုလေးပေါက်တယ်ဒါကိုလူရှင်စိတ်ပေါ်တယ်ဗောနော်ဒါပေမဲ့ဘာသာမလေ့လာသို့တော့ဆရာတော်တွေဗော brother တွေ father တွေနားမှာနေရင်တော့သူတို့ရဲ့အပြုအမူအကျင့်ကြံအနေထိုင်လေ့လာတယ်သူတို့ဘာသာတရားကိုကြည်ကျင်သလောက်တီးခေါက်မိပါတယ်ဒါနဲ့ကျွန်တော်6တန်းအောင်ပြည်သူပိုင်းသိမ့်လိုက်တယ်စိတ်ဘောကနေတတ်တာပြပြီးတော့ကျွန်တော်ထွက်သွားတယ်ဘယ်ရောက်လဲဆိုတော့ကျွန်တော်ရန်ကုန်အောင်ဆန်းသူရလာတော့ရောက်သွားတယ်ကျွန်တော်အဖေပို့တယ်ပညာတက်စီဒါပေမဲ့ကျွန်တော်ဆရာမအောင်ရောက်သွားပြန်တော့ကျွန်တော်ဘာလို့ပြန်လဲဆိုတော့အဲ့ဒီမှာစာအုပ်တွေဖတ်တော့တချို့ကနိုင်ငံရေးရောင်ဘာရောင်ပေါ့နော်ဘာရောင်ဘာဆွေတို့ဘာတို့ဖတ်တယ်ပေါ့ဖတ်ရင်တော့ကျွန်တော်ဘာသွားတွေ့လဲဆိုတော့ဆရာကြီးဦးဆန်းလွယ်နောက်ဆုံးတော့ရှင်အာရိစာရန်ဒီဆိုပြီးတော့တောင်ပေါ်မှာပြန်တော်မူသွားတဲ့ဆရာတော်ပါပဲဦးဆန်းလွယ်ကမွတ်စလင်စစ်စစ်သူကတက္ကသိုလ်တက်တော့ philosophy ယူတယ် philosophy ဆိုတော့သူစဉ်းစားတယ်တွေးခေါ်တယ်ခုနဒီမှာလေးပြောတယ်အကျွေးမဲ့သူကဒါဆိုတော့လက်မခံဒါလူတွေရဲ့လူရဲ့ကိုယ်ပိုင်အချင်းလို့ပြောတာပေါ့နော်တွေးခေါ်ကျွန်တော်အဖေအမေကဘာလုပ်လဲဆိုတော့ငယ်ငယ်ကကိုယ်တိုင်ကျမ်းစာဖတ်တယ်ကျွန်တော်ဖတ်တယ်ဒါပေမဲ့အထိပ္ပယ်မသိဘူးအလီဘဲတဲ့ဆိုတာပဲရှိတယ်ဘာမှမသိဘူးကျွန်တော်သိကျင်တော့ဗလီဆရာကိုမေးတော့ဗလီဆရာကလည်းဘာသာပြန်ပြတာမရှိဘူးဒါနဲ့ကျွန်တော်ဗလီမတက်တော့ကျွန်တော်ဖေရိုက်တယ်ခုနှစ်တန်းကျောင်းသားရိုက်ခါအဲ့ဒီမှာကျွန်တော်မေးခွန်းတစ်ခုမေးတယ်အဖေကိုအဲ့ဒီအထိပ္ပယ်တိမှကျွန်တော်ဗလီသွားမယ်သိရစေဆို30မျိုးပါဗလီဆရာတရားဆရာကဆင်းခေါ်တယ်တင်းတယ်ကျွန်တော်လည်းသိတယ်ဒါပေမဲ့ကျွန်တော် तू တင်ပြီးတော့ပြောပြီးကျွန်တော်မှတ်ထားတယ်တနေ့မှဘာပြောလဲဆိုတော့ကျွန်တော်တို့ကိုးကွယ်တယ်အလာဟူရှင်မြတ်ဆိုတဲ့မွတ်စလင်ဘာသာကိုးကွယ်တာဂွန်းဆိုင်ကဲသူဖြူဖွေးသည်ပုံမျက်နှာမရှိဘူးလက်မရှိဘူးရုပ်မရှိဘူးဟုတ်ပြီနောက်ဆုံးတနေ့မှဘာပြန်တွေ့သူကအာရတ်တော်ဆိုတော့ဘယ်နေရာမှာတော့ရှိတန်မာနကိုလက်နဲ့ရိုက်လိုက်တယ်ကျွန်တော်စဉ်းစားတယ်ခုနပြောတာဒီဂွန်းဆိုင်ကဲသူဖြူဖွေးတယ်လက်မပေါဘူးပါးစပ်မပေါဘူးခြေထောက်မပေါဘူးသူပြောတယ်မပေါဘူးဒါပေမဲ့လက်နဲ့ရိုက်လိုက်တယ်ကျွန်တော်တွေးပြီဗလီဆရာကိုမေးတယ်ခင်ဗျလက်နဲ့ရိုက်တယ်ဆိုစောစောကပြောတာလက်မပေါဘူးဂွန်းဆိုင်ကဲသူခုလက်နဲ့ရိုက်တယ်အဲ့ဒါဖြစ်ဟာဒီကောင်ပုံမြင်နေခင်ဗျသားပြန်ဖို့တဖြစ်လာတယ်နောက်ကျွန်တော်သိရှင်ထားတယ်ကျွန်တော်အရွယ်ရောက်ကျွန်တော်သိပြီကျွန်တော်ဖေလည်းနှလုံးရောဂါရှိတယ်ဘာနဲ့ကြိုင်လဲနှလုံးရောဂါနဲ့ကြိုင်တယ်တိတ်တောက်ကြနေဗလီသွားကျွန်တော်စိတ်ညစ်ထားပါလေဒါကျွန်တော်သိချင်တဲ့အဓိပ္ပာယ်ကျွန်တော်မေးတယ်ဥပုသ်ဆောင်တယ်အငတ်ခံပါဇက်ကနေမနေ့6နိုင်ည6နိုင်ပစားဟာဆောက်ကျုံးတယ်အငတ်ခံရတာဟုတ်ပြီအဲ့ဒီအကျိုးကျေးဇူးပြောပါဂျန်နတ်နိဗ္ဗာန်ဆောင်းတာပေါ့ဗျာကျွန်တော်တလရတယ်ဒါကျွန်တော်တယောက်ကျော်ညီကဒါသမားစကီချတယ်ဥပုသ်ဆောင်ဆောင်းတယ်ဥပုသ်ကိုခိုးထွက်အရက်နဲ့ထွက်တော့ကျွန်တော်ချင်းကြည့်တယ်ဗျာ तू ကဘာလို့ဆိုအဖေကိုလိန်ပြီးတော့ဗလီသွားတယ်ဗျာကျွန်တော်ကတော့မလိန်ဘူးကျွန်တော်သွားတယ်ဒါဘာကွာသွားလဲဆိုတော့ဟိုကောင်ကလွတ်လပ်တယ်ပျော်ရွှင်တယ်ကျွန်တော်ညီရင်လှုပ်ရှင်ရလို့တယ်အမေကသိချစ်တယ်ကျွန်တော်ကြာဒုက္ခမိတယ်ကျွန်တော်တွေးတယ်ငါ तू ခိုင်းတာလဲလုပ်တယ်ဟိုကောင်မလုပ်တဲ့ကောင်နောက်တော့ကျွန်တော်ကမေးပြီအဲ့ဗလီဆရာအဲ့ဒီကောင်သေးပဲရောက်ဟာမွတ်စလင်ဆိုမင်းအကုန်အစ္စလာမ်ဘာသာဝင်ဆိုရင်ကဘာပြည့်ရင်စူရဘုံမှုတ်ရင်အားလုံးတည်တဲ့လူတွေရှင်ပြန်ထားမယ်ရှင်ပြန်ထားရင်ဘာဖြစ်မလဲဂျန်နတ်ရောက်ဂျန်နတ်ဆိုနိဗ္ဗာန်ဘယ်လိုရောက်မှာလဲအစ္စလာမ်ဘာသာဝင်အားလုံးဟာဆောက်ပြုတယ်ဒါဆိုကျွန်တော်ညီဘယ်လိုလုပ်မလဲဟာသူလည်းအစ္စလာမ်ပဲဟုတ်ပြီဒါမျိုးကျွန်တော်အဖေရောဟာပို့ပြီးတော့ရောက်တာပေါ့သူကလက်ဖူးမှမဲနေတယ်ဘာလို့9ချိန်ရှိခိုးတယ်9ချိန်တနေ့ကိုကျွန်တော်ကမလုံနိုင်နောက်သူကရှိခိုးတော့ဟိုကကျွန်တော်ညီက9ချိန်ရက်တော့ဒါဆိုအဖေဟုတ်ပြီအပါလို့ကျွန်တော်ခေါ်တယ်ဟိုကောင်ကလှုပ်ရှင်ရလှုပ်ပြီးတော့တည်တဲ့အခါလဲအဲ့နေရာရောက်တယ်အဖေလည်းလက်ဖူးပွန်းဒူးပွန်းနဲ့တည်တဲ့အခါအဲ့နေရာရောက်အစာငတ်တလခါဘာကွာလဲလို့ဒုတ်ဆွဲလိုက်တော့တာကွန်မြူနစ်ဆိုပြီးတော့ကျွန်တော်တို့ကသိချင်တာခုနပြောတဲ့အကျိုးနဲ့အကြောင်းကိုကျွန်တော်ကခွဲချင်တယ်အဲ့တော့ကျွန်တော်အဲ့ရွယ်တွေကအဲ့လိုဖြစ်တဲ့အခါကျတော့နောက်ကျမ်းစာဖတ်တယ်အလာရှင်မြတ်ရဲ့အလိုတော်ဒီထက်မှမွတ်စလင်တွေလည်းပါမယ်ပေါ့ကျွန်တော်ဖြစ်ပြောတာနော်ကျွန်တော်ဒီအစ္စလာမ်ဘာသာကိုပုတ်ခတ်တာမဟုတ်ပါဘူးဒီစင်ဘဝနေပြီးတော့ကျွန်တော်ပုတ်ခတ်ခြင်းပြောခြင်းဘာသာဝေဖန်ခြင်းကျွန်တော်မပြုပါဘူးကျွန်တော်ကြုံခဲ့တာကိုပြောတာကျွန်တော်ကြုံခဲ့တဲ့အတွက်ကျွန်တော်လိုကြုံတဲ့လူရှိရင်လည်းစဉ်းစားလို့ရအောင်ကျွန်တော်ဘာကြုံလဲဆိုတော့သူပြောတယ်အားလုံးဖန်ဆင်းရှင်ရဲ့အလိုဆန္ဒလို့ပြောတယ်ဒါဖြင့်ဖန်ဆင်းရှင်အလိုဆန္ဒဆိုရင်
ကျွန်တော်ဘာသာမလဲအင်မနာမွဲတည်ဆင်းရတဲ့လူတွေရှိတယ်အင်မနာသိုးပေတဲ့လူတွေရှိတယ်ကဲအဲ့ပလီဆရာကျွန်တော်မေးတယ်အဲ့ကောင်ဓမြတိုက်တယ်အဲ့ကောင်တခိုးဟောမှာသူတော်ကောင်းကဲအဲ့တော့အဲ့ကောင်တော့ဒီလောကမှာကြွာချပြီးဆင်းရဲပြီဒီဖန်ဆင်းရှင်ကသူ့ကြမုန်းလို့လားသူ့ကြချစ်လို့လားပြောဆိုတော့မပြောပြန်နော်အဲ့တော့တကယ် तू ကတကောအိဋ္ဌိပါနဲ့ပြည့်စုံတယ်လို့ကျွန်တော်ပြောပြန်ဒါဖြင့်ပြောရင်ကျွန်တော်တရုတ်မှာခုမိုးတူရွာတယ်တရုတ်မှာအရမ်းမြင့်ဟိုအဖြစ်ကျွန်တော်အိုလံပစ်တော့မိုးတူတွေရွာတယ်တိမ်တောင်တွေကနေပြီးတော့အဲ့ဒီကောင်ကအလားဖြစ်မလားကျွန်တော်မေးတယ်ဟုတ်ပြီလေ तू ကထူးဆန်းတာလုံနိုင်ရင်ဖျားလို့ပြောရင်အဲ့တရုတ်ပြီလေဖျားဖြစ်သွားမယ်အလားဖြစ်သွားမယ်ဒါကျွန်တော်ဝေဖန်ကြည့်တာနောက်တစ်ခါအမေသေးဘယ်ရောက်လဲဟာနေကတိကတဆိုကျွန်တော်ဖတ်တဲ့စာထဲမှာအဖေသေးတော့အပါသေးတော့ဂျန်နတ်ဒုက္ခဘုံမှာနတ်သမီးတစ်ဖက်ကလည်းပျော်ပါရမယ်ပါတယ်အမေသေးနတ်သားတစ်ဖက်ကပျော်ပါမယ်မပါဘူးကျွန်တော်အမေကအကြီးရှိတဲ့ငရုတ်စုငကြွကျွန်းနဲ့ပေါက်တာဒီမှာဖူးကွဲနေတယ်ပါဘူးမမေးတဲ့နဲ့မေးဘူးဒါပေမဲ့ကျွန်တော်တို့ကပါစူးစမ်းနေတဲ့စိတ်နဲ့ပြောတာပါအမေကိုစော်ကားတာသို့တော့အဲ့ဒီရဲ့အဖြေတွေပါခုနကညီမလေးလည်းပြောသွားတယ်ကျွန်တော်ဘာသွားတွေ့လဲဆိုတော့စာပေရှင်စနဂါပြီဝင်တာနောက်ဒုတိယကျွန်တော်ရှင်ဇောတိကဆိုကျွန်တော်တို့ R&D ကဘွဲရတော့ဘွဲယူမယ်လို့ဘွဲဝစ်စုံငားတဲ့အချိန်မှာစာရန်ရေးရတယ်ဘွဲဝစ်စုံအသက်ဘလူးအဖေဘလူးအဲ့မှာသူ့အဖေမနေမှာရေးတယ်အောက်မှာဘာသာဆိုတဲ့အခါကျတော့ဒါဆရာတော်ကျွန်တော်မိတ်လို့ကျွန်တော်သိတာပါဘာရေးရမှာလဲအဲ့မှာသူကဘာမရေးပဲတင်လိုက်တယ်သူ့အဖေကသိတော့ဟဲ့ကောင်ရေးလေမင်းအစ္စလာမ်ရေးလေရေးရမယ်အဲ့ဆရာတော်ရေးတဲ့စာအုပ်တော့မှာပါတယ်ဆရာတော်လည်းကျွန်တော်တို့သူကဘာလဲဆိုတော့သူ့အမေစလိတော့ဆရာတော်လိုက်တော့သူ့အဖေကွန်းစားဆရာတော်လိုက်စားတယ်ဆရာတော်ဆိုတာဆရာတော်မဖြစ်ခင်ပေါ့နော်သူတက္ကသိုလ်ကျောင်းသားမဟုတ်ခင်အဖေကဒုံးနေရတယ်အမေကလည်းရိုက်တယ်ဆိုတော့သူကမေးတယ်ဟုတ်ပြီအမေဘာလို့တောက်လဲသိချင်လို့တောက်ကျွန်တော်လည်းအဲ့စီမျိုးနဲ့ကျွန်တော်ဆရာတော်ကိုလေးစားတာကနန်းနေပြေးလိုက်သွားတယ်အဲ့ကနန်းမကြီးကသူ့သားကြမှာနေဟဲ့ဘောက်ပြေးလိုက်သွားတယ်ဘာလို့မေးမလဲတူတူပဲလေသူ့သားပဲကနန်းဆိုတာပြေးလိုက်ပြသွားတာအတက်မသွားဘူးဒါသဘာဝနေရအဲ့နေရာမှာတခုရှိတယ်အမေတို့ကြတော့အဲ့လိုလုပ်လို့သားအမေမကြိုက်အမေတို့ဒိဗ္ဗေရှိရတယ်အကြောင်းရှိရဒါမှဟိုဘက်အကျိုးပေါ်ကျွန်တော်ဘာလာကုတဲ့ဟာကိုပြောတော့ဘာကြောင့်လဲဆိုဆရာတော်ဇောတိကစာအုပ်ကျွန်တော်ဖတ်တယ်ခုနဦးဆန်းလွင်ခေါ်ရှင်အာရိစရန်တီဆိုတာရေးတာဘာသာကြီး3ရက်နေကျွန်တော်ဆိုတဲ့စာအုပ်ပထမတအုပ်စီထွက်တယ်တွဲလေးပဲအဲ့ဒီမှာကျွန်တော်ကဆရာဦးငွေထွန်းဆိုတာဒီဆရာတော်နဲ့တော့တွေ့ပါတယ်အသက်80နဲ့ရှင်းနေဖြစ်သွားပြီသူကလက်ဆောင်ပေးတယ်ဖတ်တယ်အဲ့သူလည်းဦးအာရိစရန်တီဆိုတာလည်းအရင်တော့ကသူမွတ်စလင်သူဖလော်ဆိုဖီတဲ့တော့ဆရာမကဟိန္ဒူဘာသာရှီဝါတို့ဒီဝါတို့သူ့ကိုစာရန်ပြုစုခိုင်းတာကြတော့ဘာလဲဆိုတော့ဒီဗုဒ္ဓဘာသာရဲ့ပါဠိဟောကြည့်မွတ်စလင်လူမျိုးဆရာမကဟိန္ဒူလူမျိုးနော်မွတ်စလင်ဘာသာဝင်အစ္စလမ်ဘာသာဝင်ဟောဘက်ကဟိန္ဒူပြုစုခိုင်းတော့ရင်တက္ကသိုလ်မှာဖလော်ဆိုဖီဖြစ်တဲ့အတွက်ပါဠိကိုပြုစုခိုင်းတော့ကဲဘာဆိုင်လို့လဲဗျာဒါပေမဲ့ဆရာဆန်းတွေလေ့လာတယ်သူကိုယ်ကွယ်တာမွတ်စလင်နောက်ဆုံးသူတော်မှဘုရားရှင်ကြွတ်တိုက်တော့ပြောသေးတယ်သူဒါပေမဲ့ဘာနဲ့ပြန်တော်သွားတယ်ရှင်အာရိစာရန်တီဆိုပြီးတော့သူ့စာအုပ်ကျွန်တော်ဖတ်တဲ့အခါကျွန်တော်အဲ့ဓမ္မထိန်တန်ကြမိကုန်းနေထုတ်တော့ကျွန်တော်အရင်တင်ချတယ်ကျွန်တော်မေးတယ်ကျွန်တော်မေးအင်းနေတိုင်းသူဓမ္မောက်ချက်တယ်အိုးကြီးနဲ့ချက်ပြီးသူကြည့်တယ်ပလီစီယာလာစာဟိုအစ္စလမ်ဘာသာဝင်လာစာအဲ့မှာကျွန်တော်ရှိမှာကုံထမ်းနဲ့ဥတရုပ်ဆိုတာရှိတယ်သိစင်ရတယ်နောက်ကိုကြီးတင်းဆိုတာရှိတယ်သိစင်ရတယ်ဓမ္မောက်ကိုမမြင်ဘူးထမင်းနတ်မှမစားကုံထမ်းကာထမှာဆေပြဓမ္မရကျွန်တော်ဖေကတိတ်ခင်တော့သူ့ခါလီခိုးကြွေတယ်ကျွန်တော်မရမကြိုက်တနေ့တော့ချီအိုကြီးနဲ့ဓမ္မောက်ပေါက်တယ်12တင်းဆိုလားကျွန်တော်ဦးလေးတော်သူဥရယ်ပေါက်တော့သူတို့မနဲ့ကြတော့ကျွေးမယ်ပေါ့ကျွန်တော်စဉ်းစားတယ်တညာလုံးအိပ်ရတယ်ပေါ့ငါဒီလူတွေကြည့်စိတ်မကောင်းဘူး၄-၅ ရှင်းနေရှိပြီကျွန်တော်ကတော့ဆယ်တန်းအောင်ပြီးပြီပေါ့ဘာလာမကူးသေးဘူးဟိုကိုရအောင်ပြီးပြီဟိုစားကျင်တဲ့လူကလာကြည့်တယ်မျက်စိနဲ့မြင်အောင်ကျွန်တော်မေပြောတယ်နေ့လုံးပေါ့ဟောလူကြီးတွေဖိတ်တယ်ဘာသာဝင်တွေဖိတ်တယ်ပုဂ္ဂိုလ်ကြီးတွေဖိတ်တယ်လာမစားတော့အဲ့ဒါတွေသူပြရတယ်နှမျိုးပဲကောင်းတယ်အင်မနာမစားဘူးတဲ့လူငါကျွေးရင်ခုနကုသိုလ်ဆိုတာမသိဘူးဒါနဆိုတာမသိဘူးတော့ကျွန်တော်ဘာလာမကူးသေးဘူးအဲ့ဒါနဲ့ကျွန်တော်စိုက်ကားသမားတယောက်ခေါ်တယ်ဟဲ့ကောင်လေးဖက်ထုတ်ရတာဖက်ဆိုတာကျွန်တော် invest ခေါ်တာရတယ်တော့နည်းနည်းညနှစ်ချက်ထိုးပြီကျွန်တော်ဖေးပြီအိတ်နေပြီအဲ့ဓမ္မအိုးတွေဖွင့်အဲ့ဖက်တွေနဲ့ထုတ်ဖက်ထုတ်ပေါင်းကျွန်တော်ထင်တယ်400လောက်ရပြီအိုးနှစ်အိုးအဲ့ဒါအရှိတစီအနောက်တစီသွားမင်းတို့တယောက်900ယူအဲ့တော့ငွေ900တော့တန်းတာရွှေလေးအောင်စေးတက်ကဲမိုးအိမ်မှန်ဗျမေးလူဘယ်နှယောက်ရှိလဲ6ယောက်ရှိ6ထုတ်ပေး9ယောက်ရှိ9ထုတ်ပေးပြီးရင်မင်းတို့လည်းမလာနဲ့တော့လစ်တော့ငါလည်းမရှိဘူးအဲ့မနဲ့ဗလီပေါ့အင်းနေဗလီတက်တော့အိုးအသာပြန်ဖုတ်ပြီးကျွန်တော်လည်းဗလီမတော်အမေကြီးထပ်ကိုတက်ပူတာ
အမေကြီးကဗုဒ္ဓဘာသာအမေကြီးတော်မဲလုံးဆိုတာထာကုတ်တဲ့ဘုံတော့ချွေးတွေပြန်ပြီးတော့အစာလဲငတ်တယ်တုံလဲတုံတယ်ပေါ့အဖေကဗလီဆရာကြီးပြီးလဲပြီးဗလီကနေအကုန်လုံးခေါ်လာလူ40လောက်ပဲရောက်တယ်ပေါင်းတယ်နတ်တလင်းရတယ်လူ60လောက်ရောက်စာရီပါရီဖတ်ဖက်ပြီးတော့အိုးလံဥမလဲကြောင်ကြည့်မှမရှိတိပြီဒီကောင်လက်ချက်ဟာတမျိုးလုံးပွေပြီတညာလုံးအဲ့ထာကုတ်မှာကျွန်တော်တနေ့နဲ့တညာမစင်းရဘူးကြောက်တာဟုတ်ပြီနောက်မှကျွန်တော်အမေကြီးကသွားခြေတော့ဖဲတောင်းမှာဒါတော့ကျိုးတော့ရိုက်သေးတာဘာလို့မင်းအဲ့လိုလုပ်ထားလဲလို့မမေးဘူးနော်ဒါပေမဲ့ကျွန်တော်ကအမေကြီးကတစ်စက်ပြန်ပြောတာအဲ့ပြောတဲ့စကားလုံးကိုအဖေကကျွန်တော်သေသွားတော့တောင်းပါပါလေကျွန်တော်ပြန်ပြောတဲ့စကားလုံးကျွန်တော်မွေးတဲ့အဖေဖြစ်ပြီးတော့ကျွန်တော်လိုအဖေမစင်းစားဘူးဗျာလို့ပြောမိတယ်ဘယ်ပြောကောင်းမလဲဗျာရိုက်တာမစင်းစားဘူးဗျာဟုတ်တယ်ကျွန်တော်မစားနိုင်တဲ့လူမစားဘူးတဲ့လူမစားတဲ့လူကျွေးရင်ဘယ်လိုနေမလဲအဲ့မှာကျွန်တော်ကာလမတ်တို့ကိုအဖေသွားခေါ်တာအင်းနေချတယ်အဖေအဲ့ဆေချက်ရှိတယ်အရှိနေမှာဆိုလို့မပြောတော့ကျွန်တော်ဘာသာကူလာအဲ့ကာလမတ်တို့နံပါတ်1ပါပဲခုနကညီမလေးပြောသွားတယ်ဒါကိုယ်ပိုင်ဥတော့ကိုယ်ပိုင်အခွင့်အရေးကိုယ်ပိုင်စဉ်းစားဉာဏ်ဒါမှဒီအကျိုးတည်အကြောင်းတည်မှာဟိုဘက်အကျိုးဆိုတာကိုလုပ်တယ်လို့ကိုဘာမှမသိပဲဘာလို့မလုပ်လဲကြက်လေလိဘာရဘာမှမပြောတတ်ဘူးဘယ်နိဗ္ဗာန်ကျွန်တော်မေးတယ်အမေနိဗ္ဗာန်ဘယ်တော့ရောက်မလဲဆိုတို့တေပြီးကောင်းမှုကုသိုလ်လုပ်တကယ်တမ်းကျတော့စာဆောင်ထဲမှာအဲ့လိုမပါဘူးဗျကျမ်းစာထဲမှာကိုယ်တော်ထဲမှာပါတာတခုရှိတယ်တေပြီးရင်လည်းသူတို့ဟိုကြောက်တောင်ကြီးဟိုတဲ့ဂရီပါလူငှက်ကလေးတဲ့ကောင်ကနှစ်တောင်ကြာရင်တခါလားအတောင်နဲ့ရိုက်တယ်တဲ့အဲ့ဒီကြောက်တောင်ကြီးပြောင်းမှာကဘာပြက်မယ်ကဘာပြက်မှာရှင်ပြန်ထမယ်ရှင်ပြန်ထမှာတရားစီရင်မယ်တရားစီရင်မှာနိဗ္ဗာန်ဆိုတာရောက်မယ်ဟာတောက်ကျွန်းနဲ့ခင်ဗျားတို့ကနိဗ္ဗာန်ဘယ်ဒီမှမသိတာပဲလို့လုံးလုံးစဲလမ်းကူလာပဲသွားနေတယ်ကျွန်တော်တို့ရန်ကုန်ကနေလာတယ်ဗျာလို့ပြေသွားမှာပေါင်းနေကြဆင်းနေဆိုဘယ်ဘက်နဲ့လုပ်လဲဟာမဟုတ်သေးဘူးလို့နိဗ္ဗာန်ဆိုတာမရှိသေးဘူးအဲနောက်ဆုံးကြဗလီဆရာကြီးကကန့်ကွက်တယ်ကျွန်တော်လုံးဝခမရသားအဖြစ်ကဆွတ်လို့ပါတဲ့သတင်းစာတွေကအဲ့လောက်ထိပြောခံအောင်တယ်အဲ့ဒါနဲ့ကျွန်တော်နောက်ဆုံးကြတော့ဒီဥစားနယ်စာအုပ်ပါဥစောတိကစာအုပ်ပါခုနညီမလေးပြောသွားတယ်ရှင်စနဂါပြည်ဝင်သားအကြိုက်ဆုံးကျွန်တော်ပြောပြတယ်ကိုချင်းပြီးတယ်မှာဘာကြိုက်လို့ယဟန်တော့ကျွန်တော်လူပုဂ္ဂိုလ်ကိုဆရာတော်ဖွင့်တဲ့ကျောင်းမှာယဟန်နေကျောင်းပေါ်မှာဆိုင်းပုတ်ကြီးဒါကျွန်တော်သွားကြည့်တာမဟုတ်စားတဲ့ဖတ်နံပါတ်1မှာယဟန်ဝိနည်းမရေးဘူးနံပါတ်1မှာစာတမရေးဘူးတီလာဆောင်မရေးဘူးဘာရေးလဲဆိုတော့စိတ်နှလုံးဖြူစင်တတ်ရှင်းရပြီကျွန်တော်အကြိုက်ဆုံးပဲဒါဘာလဲဆိုတော့ဘာသာတိုင်းကတော့ပြောရင်ပြောမယ်ပေါ့ဗျာသို့တော့မြတ်ဗုဒ္ဓရဲ့သားတော်တစ်ပါးစီကံချက်ဆိုစာရေးလိုက်တာကျွန်တော်အသက်လုံးမှာဆွဲသွားတယ်နောက်တားတတ်သူကိုယ်တိုင်သင်္ဘောပေါ်မှာဘုန်းကြီးများမှာကြက်ချင်းနေတော့စိတ်တွေဆရာတော်ရေးတဲ့ထဲမှာမှတ်လောက်သားလောက်တွေအများကြီးဒါချီရဲ့ချက်မပြောတော့ပါဘူးအဓိကကျွန်တော်ပြောမယ်ကျွန်တော်မွတ်စလင်ဖြစ်ကပြောင်း88မှာပြောင်းပြီးတော့မကြခင်ကကျွန်တော်လူပဲကျွန်တော်ရဲ့အမေမောင်ဝင်းခွဲရဲ့သားနဲ့အဲ့ကောင်က geology နဲ့ဖွဲ့ရတယ်ကျွန်တော်လည်းအများကြီးငယ်တယ်ကျွန်တော်အသက်10လောက်တည်းခုပြောင်းတာဟုတ်အဲ့ဒီမှာဘာသွားတွေ့လဲဒေါက်တာဆန်းဝင်းအိမ်မှာကျွန်တော်စကားပြောကြတော့ဘာကိုပြောလဲဆိုတော့ဘုရားကဥက္ခဲကျိုးနဲ့လှုပ်ထားပြီးကိုယ်ဥချတာဘာတိပဲရှိတယ်နံပါတ်1သူပြောတယ်နောက်ကျွန်တော်ဘာသာကူးရင်ကျွန်တော်ဘာသာမှာရှိတယ်ဝိုင်းပယ်တယ်ဆိုတဲ့စကားလို့ကျွန်တော်ပယ်တယ်အဲ့မှာမေးခွန်းတွေမေးကြတယ်ပေါ့ဗျာထားပါတော့အချုပ်မေးခွန်းကသူမေးတဲ့မေးခွန်းကျွန်တော်ဖြေပေးတယ်သူမပြောတော့ဘူးညင်သွားတယ်အေးဥပုသ်ဆောင်တဲ့ကိစ္စနော်အခြားကိစ္စ2ခု3ခုမေးတယ်ကျွန်တော်မေးတယ်မေးခွန်း2ခုတည်းမေးတယ်သူမဖြေဘူးအဲ့တစ်ခုတော့ကျွန်တော်သိအောင်ပြောပြလိုက်ကျွန်တော်သူ့ကိုမေးတယ်တစ်ခုကဘာလဲဆိုတော့ तू ကကျွန်တော်အတော်မွေးတာဟိုဝက်ပုတ်ဆိုတဲ့ရွာလေးမှာကုံထမ်းတယ်အဲ့ကုံထမ်းတဲ့ကူလီရဲ့သား तू မသိဘူးသူ့ကိုခေါ်မွေးတော့ကျွန်တော်အရွယ်ရောက်လို့ဒီကောင်ကူအဲပဲရှိတယ်ခေါ်မွေးတော့ကျွန်တော်ဖေးရစာချုပ်စာတမ်းနဲ့သူ့ကိုမွေးပါဆိုကြီးလာတဲ့ခါသူတို့ကဘေးကိုအုပ်ထားတယ်သူသားအရင်လို့ပြောဆိုဟာဟုတ်တယ်အရင်သိဆိုးတာသူကသိဆိုးတယ်ကအရက်တော့ဘာညာဆိုးတယ်မိဘလည်းသူသားမရသားသမီးမရတော့အရင်အသက်ကြီးတော့အလိုလိုက်တယ်ဦးအစ္စမိုင်းနဲ့ဒေါ်ဘီဘီတဲ့သူသားအောင်မြစ်ကိုအဲ့မှာဘာဖြစ်လဲဆိုသူကကျွန်တော်အဲ့လိုဘာသာကူလို့မချစ်တတ်ချက်မေးတဲ့အခါကျတော့မင်းကိုလို့ဘုရားဘာသာဒီကူလီသမားကမွေးလို့မင်းကြီးလာတယ်အရွယ်မရောက်သေးဘူးမင်းဟိုကမွတ်စလင်ကမွေးတယ်မင်းမိဘလည်းမင်းတို့တဲ့ချမ်းသာလို့ပြေးလိုက်တော့မွတ်စလင်လက်ထက်မရောက်လာဘူးတို့တော့သိချမ်းသာလို့မရှိမရှာမတော်လို့များမင်းကိုတရုတ်ကြီးကဝတ်သားစားတဲ့တရုတ်ကြီးကသိထောင်နဲ့ချီပြီးတော့ချမ်းသာလို့လာပါကွာဆိုရင်မင်းမဖြေတယ်မင်းဖေးမေးဘူးငါအဲ့ဒါမေးကြည့်ငါသားပဲဆိုမနေဘူးလို့ငါသားမလို့ငါမထက်နိုင်ဘူးပြောရင်မင်းစိတ်ထဲမှာမင်းဖြေကြည့်လို့
ngao me pyo ma bo mtwa ba tege na nya me tu de ta de nya me la bi le ho oxy ya ni tet la ba ne le le so a chit taya ne sin ye mu le plat ko jin taya phyaw bi lo chan da de phi yaw ai di ya tasin be that yaw le so now tu ye chan da de phi yaw yin tu twa ma be ko jin taya ma thai da me ma pyo da da ma ne lo me phe me tait chira a tait chita wo leဟုတ်ပြီဓမ္မောက်နှစ်ထုပ်မေဖေကြီးကြိုက်လို့ဝယ်လာပြီလို့အဲ့ဓမ္မောက်ကိုဖြည့်ပြီလို့မေဖေတွေကလည်းငါသားလေးငါတိတာရေးတာဆိုစားပြီတဝက်လောက်ကျတော့ပက်ကနေလာပြီအသက်ထွက်သွားပြီသေပြီလို့ဖေအဲ့ဒါဆိုရင်အဲ့ဓမ္မောက်ထုပ်ကိုမင်းဝယ်လာပြီမင်းကျွေးတာဥပဒေကြောင်းအရာကြီးမင်းကတရားခံတို့ဘာသာရေးကြောင်းအရာကြီးအချိုးအကြောင်းဆက်ဆံမှုမင်းတွေးရတော့ဘာလဲကိုကြီးပြောစမ်းတယ်ဆိုတော့ငါဆိုတွေးမယ်ကွာလို့ငါဒီဓာမောက်ကျွေးတာငါအမိကြိုက်လို့ငါကျွေးတာဘက်ကနေလမ်းတည်သွားတာဦးနောက်သွေးကြောပြတ်သွားတာဓာမောက်နဲ့မတည့်လို့လားငါအဖေနှလုံးရောရှိလို့လားဒါတွေးရတော့မယ်လေသို့မဟုတ်ဒီဓာမောက်ထဲမှာစိတ်ပါလားသို့မဟုတ်ဒီဓာမောက်နဲ့မတည့်တာကိုစားထားလို့ပဲတည်သလားဖြေရှားမယ်အဲ့ဖြေကိုတွေ့အောင်မင်းလောက်ရမယ်အလုပ်တစ်ခုရှိတယ်လုပ်မလားမသိဘဲနဲ့ကျွန်တော်မပြောနဲ့ဗျာအေးငါသိတယ်ငါပြောမယ်ငါဆိုရင်အဲ့ဓာမောက်ငါစားကြည့်ရမယ်ဟာကောင်အဲ့ဒါမှအဖြေသိရမယ်လေဟာဗျာလေအဲ့လိုစားကြည့်ရုပ်တည်မှာပေါ့ဘယ်ကတည်သွားမှာပေါ့အဲ့ဒါဆိုပြသွားပြီမိမဘာသာတရားလည်းမရှိဘူးမိကိုချင်းတရားလည်းမရှိဘူးအတိတရားလည်းမရှိဘူးဆင်ရင်သုံးသပ်မှုညာလည်းမရှိဘူးဘာကြောင့်လဲဆိုတော့ငါအဖေငါကျွေးတဲ့ဓာမောက်စားပက်ခနဲ့လန်သွားရင်အဲ့တော့မစားမလားမစားဘူးလားနှခုံးနဲ့ထုံးမဲ့ဖြစ်ဆိုမပြည့်ပြတ်ထပြန်သွားဒါအဖြေပဲဒါကျိုးချောင်းဆင်ခြင်မှုသုံးသပ်မှုကိုကျွန်တော်ကဒါပဲယူဆတယ်ဒီကျိုးချောင်းဆင်ခြင်သုံးသပ်မှုမရှိတဲ့လူဟာဘာသာမဲ့ပဲဖြစ်တယ်ဘာသာရှိရင်လည်းဒီဘာသာပေါ်မှာကိုးကွယ်တဲ့ဘာသာရဲ့အနှစ်သာကိုးကွယ်တဲ့လုပ်ငန်းပေါ်မှာအကျိုးမသိအကြောင်းမသိတဲ့လူပဲဖြစ်ရမယ်လို့ကျွန်တော်သူ့ကိုပြောပြလိုက်တယ်ဒါလေးကသာရကတည်းကနောက်တစ်ခါကျွန်တော်ဗုဒ္ဓဘာသာကိုပြောင်းတဲ့အခါခုနလိုပေါ့လေစိတ်ဆိုင်နဲ့မေးကြတာပေါ့ဘာကြောင့်လဲဘယ်လိုကြောင့်လဲမေးတဲ့အခါကျွန်တော်တစ်ခုမှဖြစ်ပါလေဗုဒ္ဓမုဟမ္မဒ်သခင်ယေရှုနောက်ရှီဝဒီဝဘာသာ၄မျိုးအချမ်းပြည့်ရှိတယ်အဲ့၄မျိုးထဲမှာခင်ဗျားတို့စစ်တိုက်ပြီးတော့ဘာသာထူထောင်တဲ့ဘာသာမဟုတ်တာခင်ဗျားတို့ကျွန်တော်ပြောချင်တာတခေါက်ဆိုတော့အဲ့ဒါကျွန်တော်ဗုဒ္ဓကဟိုမှာမြည်ဟိုဘက်မင်းနဲ့ဒီဘက်မင်းနှစ်ပြည်တော်စစ်တိုက်တော်မယ်ဆိုတော့ရင်းအေးစွာဟောပြီးတော့မှတရားကိုဟောပေးတာဗုဒ္ဓစစ်ဆိုတော့လုံးဝမရှိဘူးဒါဗုဒ္ဓရဲ့နော်လမ်းစဉ်ကိုပြောတာပါကျွန်တော်တတ်လို့မဟုတ်ပါဘူးကျန်တဲ့ကျွန်တော်တို့မုဟမ္မဒ်သူအစ္စလာမ်ဘာသာတည်မြဲအောင်ကဘာမှာသာသနာပြုတာလွှမ်းရင်စစ်တိုက်ရပါတယ်ဘာကြောင့်လဲဆိုကျွန်တော်ကျမ်းစာတွေထဲမှာပါတယ်စစ်သားတွေဘာဖြစ်လို့ညာဖြစ်လို့အဲ့ဒါတွေပါတယ်ဒုတိယခရုစိတ်စစ်ပွဲကဘာရောစစ်ပွဲကြီးဒါခရစ်ယာန်ရှိပါတယ်တတိယရှီဝဒီဝစာရုအချင်းချင်းပဲဒီလူစာရုကြီးဟောတဲ့ထဲမှာမြက်ပါပါတယ်အချင်းသာရှိတယ်သို့ပေမဲ့အဲ့ဒီရဲ့အမှန်အမှားကိုနောက်ကစစ်တဲ့ဖြစ်ရှင်းတာတွေတပ်ဖြတ်မှုနဲ့ဖြစ်ရှင်းတာတွေရှိလာတယ်ကျွန်တော်တို့ဗုဒ္ဓဂေါတမဘုရားရဲ့လမ်းစဉ်တစ်ခုပဲစစ်နဲ့တီထောင်နဲ့ဟောမရှိဘူးအဲ့တော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့စင်ပေါ်တင်ပေးတဲ့ဆရာတော်မြတ်တာရှင်ရှင်ဇောနာဆရာတော်ရှင်သူမြတ်ကကျွန်တော်နဲ့ပတ်သက်ပြီးတော့ကြာခဏကြွရင်လည်းကျွန်တော်ကသိချင်တာတွေမေးပါတယ်ဒီမှာရှိတဲ့ကြောက်ကွင်းရွာသူရွာသားများကိုလည်းကျွန်တော်ဒါစင်ပေါ်ကမြတ်တာခံပါတယ်ကျွန်တော်တို့ဒီနေ့ခုနညီမလေးနဲ့ကျွန်တော်ပြောတာဆရာတော်ရဲ့စန္ဒရဲ့ကျွန်တော်ဖြစ်စဉ်ချင်းချုပ်ကလေးရဲ့ပြောစီခြင်းတဲ့အတွက်ကျွန်တော်တို့ကဘာကြောင့်ခုနကျွန်တော်ပြောတဲ့ဘာသာနော်အကျိုးလို့အကြောင်းလို့ဆင်ခြင်ပြီးတော့မှအကျိုးတရားရအောင်ကျွန်တော်ရှာလဲဆိုတာကျွန်တော်အဲ့ဒါတွေရှာပြီးတော့အသေးစိတ်ဆိုတော့ဆရာတော်မကြားခင်စာအုပ်ထုတ်ပါလိမ့်မယ်ဘာသာတန်ဖိုးဆိုတာကျွန်တော်ကိုကြီးထုတ်ပတ်ပြီးပဲပြောပါတော့ဆရာတော်ရေးပါလိမ့်မယ်ကျွန်တော်တို့ဘာသာအားလုံးကိုကျွန်တော်ကခြုံပြီးတော့ကျွန်တော်မပြောပါဘူးကျွန်တော်ဘာသာအရာကျွန်တော်ပြောင်းတာကိုပဲပြောပါတယ်ဒီကြောက်ကွင်းရမှာရှိတယ်ဘယ်ဘာသာဝင်ပဲဖြစ်စီအတွေ့အခေါ်လေးရဲ့အသိမြင်လေးရဲ့ကျွန်တော်တို့အထူးလက်ဆောင်ပေးနေတာကချမ်းမြေဆရာတော်ကြီးလွန်ခဲ့တဲ့68ခုနှစ်ကရှင်းပြည်နယ်မင်းတပ်မှာဟောခဲ့တဲ့နော်စီရဲငြိမ်းအေးချမ်းသာရေးဆိုတဲ့စောက်စိန်လေးနောက်ကျုံရင်ကျွန်တော်ဒီရွာကုနာဆရာမလေးနဲ့ပတ်သက်ပြီးတော့ကျွန်တော်လက်ဆောင်ပေးပါမယ်။ဘာရည်ရွယ်ချက်မှမဟုတ်ပါဘူး။ခင်ဗျားတို့မေးချင်တဲ့မေးခွန်းတွေအဲ့ဒီမှာချမ်းမြေဆရာတော်ဖြေထားတာလည်းရှိပါတယ်။နောက်ဒီကျွန်တော်တို့ရဲ့မြတ်တာရှင်ဆရာတော်ဖျားကလည်းခုနအပေါ်မှာမေးတာလည်းကြားပါတယ်ဖြေသွားပါတယ်။ဒီနေ့အစီအစဉ်မှာကျွန်တော်ခုနပြောသလိုပဲဒီရောက်ပြီးတော့ကျွန်တော်ဝင့်တာမှု၃ခုနံပါတ်1ဝင့်တာလားဆရာတော်ဖျားတရားဝဲဒီမှာဖြစ်တာနံပါတ်1နံပါတ်2ကဒီကိုကျွန်တော်တို့
လိုက်လာပြီးတော့ဒီစင်ပေါ်တက်ရတာနံပါတ်1နံပါတ်3ကကျွန်တော်ခုနကျွေးတဲ့ထမင်းမျိုးမကြောက်မျိုးမကြောက်စားလို့မရတစ်ခံဝက်သားလုံးလို့ကျွန်တော်သိန်း900ထိ9ချိန်လောက်ပောက်တဲ့စိတ်မျိုးနဲ့ဒီစင်ပေါ်တက်ပြီးတော့ကြောက်ကွင်းရမှာအရင်ကဘုံရောက်မရှိပါဘူးအခုဆို6ထက်3မိကတီထောင်တယ်လို့ခုနသိရလို့ကျွန်တော်အဲ့ကြောက်မှတဲရတယ်နှံဝက်သားပါတယ်ဘယ်ဘာသာပဲဖြစ်စီဆရာတော်တီလူဆရာတော်ကြီးပြောတဲ့စကားနဲ့ဒီကုန်းကျိုးပြောပါမယ်ကျွန်တော်ညီတွေမွတ်စလင်အစ္စလာမ်ပါဆိုးတာလို့ရင်လည်းဘက်မွတ်စလင်ပါပဲခရစ်ယာန်လည်းပဲကျွန်တော်တို့ကကောင်းတာလို့ရင်ဒါ best ပဲမကောင်းတာလို့ရင် bad ပဲကောင်းတာလို့ good ပဲဒါတော့တတ်မှတ်ထားတာမဟုတ်ပါဘူးမကောင်းတာလို့ပြီးဗုဒ္ဓဘာသာမှပဲနိဗ္ဗာန်ရောက်မယ်ဆိုတာမဟုတ်ပါဘူးကျွန်တော်တို့ဗုဒ္ဓကလမ်းစဉ်ကတော့ကိုချင်းပြီးတော့မှကိုလုံးမှကိုရပါမယ်ဆိုတာကိုပြောကြရင်အားလုံးကျွန်တော်ဒီနေ့စကားပြောခွင့်ပေးတဲ့မြေတားရှင်ဆရာတော်ဒီမှာချစ်ပါပြီးတဲ့တရားဝဲချစ်ပါရေးကော်မတီရောဒီလောက်ခန်းခန်းနာနာပေါ့ကျွန်တော်ပြောရရင်ဒီလူဆရာတော်ကြီးနဲ့ဟောဒီမြေတားရှင်ဆရာတော်နဲ့ဟောဖြူဆရာတော်နဲ့ဟောကျွန်တော်တရားဝဲတွေတော်တော်များများလိုက်ပါတယ်ကပ္ပိယဖြစ်ဆောင်ရပါတယ်သို့တော့ဒီလောက်များပြားတဲ့ပြည်တာဟာကျွန်တော်တစ်ခါမှမချို့မတွေ့ဘူးတကယ်မျက်မြင်ကိုယ်လေးဆိုတော့ကျွန်တော်အင်တာအံ့ဟောတယ်အဲ့ကြားထဲမှာကျွန်တော်ခုလိုစင်မောကအားလုံးပြည်တာကိုကျွန်တော်ရဲ့ကိုယ်ရေးကြောင်းလေးပြောရတဲ့အတွက်လေအတိုင်းမသိဝမ်းမြောက်ရင်းနဲ့ကြောက်ကွင်းရအောင်နောက်ဒီလိုပုံစံနဲ့ဒီလိုတရားပွဲမှုနဲ့လာခြင်းပါသေးတယ်လို့ပြောကြရင်အားလုံးတီလူစားလောက်ပါချမ်းသာတာရှိကြပါစေဗျာ